warn your mama. Minglawa, jono ye 92. Your mama. Biyodukha bida podcast ka ni along takha pyan mi a jozo lai ba de. Jono napat tong ba law satai topic a le yi pyo bi de atwa. Aku di takha ko ro jono paw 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 music a chang le ba pyo me ko jono Ko Khin One shin le de bou a chang pyo me so bi yo shi ma jono jinya lai ko. Ai ma jono sa ri le po de me ja de ba sin chang pyo ma le tacho ja ro ho jono Ko Khin One ye live ji tuku chang pyo ma la da mho di pao tha de di salmon nga ro bian no pi ma sa no lo myo chang pyo ma a myai be ho phone ni le set ja set de ma jono u le daung ba de set pyo ta yi a me ba pyo ma le ba chang pyo ma le so jono pi ma na tha a jono a lo pyo lai de so da me saka ma set pyo a ma jono aku record lo ni ya de a chi ni ya episode tuku ne tuku ma pu pu wi so la de jono aku so outdoor ma lo ni ya de a ro moyo are atan ni ye tan ni pa kaung pa ni nai ne and then mhaung yi ne ma so jano script le ji lu ma ya ro jano script de ko jano aku alut jet tha de so ro payo dukkha be da di ka de ke ka taung kadin be da ba phit daw me ne du de so tha ba ro kuna jano alu expectation ni de bou yi ne phone set ja de lu re bo no tru alu myo myo len na de so yin no di episode ka it's gonna disappoint you sai pyat twa lai me ba lo le so ro alu namae ji tchin a chaung ni tu ye di biography ba ma byo ma ma hou bu Ko Khin One ye tchin le de bou daw ma ai tchin le de bou de sa da le de chaung ye di syllabus le na long ba de sa long twa le de long a chaung a da ko bae byo ma ai sa long le ga ni chano wo ba ri mya pyaung le twa sei nai de le bo ai a lo ba a da ko byo pya chin na da ba me a da ko ma byo kin Ko Khin One ne U Khin One bo no ကျွန်တော် ਨੇ ပထမဆုံးစတွေ့ဘူးတာပေါ့ကျွန်တော်ကပထမဆုံးစတွေ့ဘူးတာပေါ့เนาะအဲ့ဒါလေးကိုအရင်ပြောပြခြင်းပါတယ်ကျွန်တော်ထင်တာ 1993 လို့ထင်တယ်တောင်ငူမှာပေါ့ကျွန်တော်မြို့မှာအိုင်းခရော့စ်ရဲ့မြစ်စမလိုင်းရဲ့အဲနဘန်တီးကြတယ်တီးတော့အဲ့ဒီမှာကျွန်တော်ကဘာလို့ backstage ကိုရောက်နေလဲဆိုတော့အဲ့ဒီမှာအဖေကတခြင်းမဆိုသေးဘူးတောင်ငူမှာဒရမ်သမားပဲရှိသေးတာ ဒရမ်သမားဘွားမှာပဲရှိသေးတာပေါ့เนาะအဲ့မှာအဖေနဲ့ဦးချမ်းမြတောင်းနဲ့ကကျွန်တော်မမွေးခင်နေအတိကြရပြသူတို့ဘယ်လိုတိလဲတော့မသိဘူးအဲ့အဲ့မှာဦးချက်မြတောင်းလဲအဲ့အိုင်းခရော့စ်နဲ့ဆိုမှာဆိုတော့ကျွန်တော်တို့ကအဲ့လိုသူနဲ့အတိဆိုတော့လိုက်ရတာပေါ့နော်လိုက်သွားလို့ရတယ်ဆို backstage ကိုကျွန်တော်ရောက်သွားတာပေါ့အဲ့မှာအဆိုတော့တော်တော်ဆုံးနဲ့ပွဲလို့ပြောလို့ရတယ်အန်တီချိုပြုံးလဲပါတယ်မန်နီဝင်းရွှေတို့အဲ့လို TV မှာအဲ့တော့မြင်ဘူးတမယအဆိုတော့ကွန်မြူမျိုးတို့အကုန်ပါတယ်ဗျာဒါဒါပေမဲ့ ICR အဲ့တော့ early stage ပဲရှိသေးတယ်ဦးစောဖွဲ့မူတီးတယ် ဆရာချက်က second lead လာမသိအဲ့လိုမျိုးပေါ့သူတို့ဆရာတစ်ပည့်နှစ်ယောက်လုံးတီးကြတယ်နောက်ကိုလေးတို့ကိုမျိုးကြီးကိုမိုင်းတို့မပါသေးဘူးသူတို့အရင်တလို့ဟိုလို session လိုမျိုးတီးတဲ့ band တဘောပေါ့နော်ဒီအိုင်းခရော့စ်နာမည်အောက်မှာပေါ့အဲ့မှာနှစ်ဟိုလို့နှစ်ဘန်တီးကြတာပေါ့နော်ဟို sound twin ကြီးမှာအေးအေးကျွန်တော်တော့တွတ်ကြည့်ကြတော့အဲ့မှာ ICR အသေးဖြုတ်တာဗျာတိလားသူစလဲပေါ်ပေါ်ချင်း band ဆိုလေ အတူတူအမကွန်မြူမျိုးလို့ဆိုလဲဝုံတိုင်းနဲ့ကျဲပေါ့နော်ဆင်မှာရေးလဲဖြုတ်ပြီးတော့လူတွေကလည်းအရန်အားပေးကြတာပေါ့အဲ့မှာအမမရအကော်ရီယံဦးအောင်ကျော်ကြီးလဲပါတယ်သူကအဲ့လို IC နဲ့ဒီမြစ်စမလိုင်းနဲ့ဂျာထဲမှာသူကသူ့မှာတကိုယ်တော်တေးဝိညာဉ်ဆိုတာရှိတယ်ဗျာအဲ့တော့ program machine ကြီးပဲ keyboard ကြီးအဲ့ဒါယူဆင်မတဲပေါ့ဆင်မတဲပြီးတော့သူကအဲ့ဒါနဲ့သူအဲ့ဒါနဲ့သူနဲ့နှစ်ယောက်တည်းဒီတကိုယ်တော်တေးဝိညာဉ်နဲ့သူနဲ့ เนี่ยเอาได้สู่เหมือนบ่เนาะอ่ะหลูเนี่ยอารมณ์สึกဝင်စားကြည့်ကြအောင်အစုံနေတယ်ပထမတစ်ပုတ်တစ်ဝက်လောက်မှာပဲတကိုယ်တော်တေးဝိညာဉ်ရက်သွားရက်သွားတော့အလူတွေကလည်းပေါ့စီပေါ့စီဖြစ်ကုန်တာပေါ့เนาะအဲ့ပြီးတော့သူကျန်တဲ့အပိုင်းကိုသူအကော်ရီယံမဲ့တီးပြီးဆိုလာပါလာတော့မသိဘူးပေါ့เนาะကျွန်တော်မှတ်မိတော့ထားပါတော့အမအဲ့လို IC ကလုံးဝ shiny ကွာလုံးဝစောင်းရေးလဲ bright ပေါ့ဝုန်းတိုင်းနဲ့ကျဲလို့တောက်ပပြီးတော့ဆင်းသွားပြီးတော့အဲ့ဒီမြစ်စီမလိုင်းလက်တက်ကော ပုံစံเนี่ยတမျိုးပြောင်းသွားတော့တလားသူတို့ကကျွန်တော်မှတ်မိတာဥက္ကင်ဝံဥက္ကင်ဝံကပထမဆုံးဆိုတာအဲ့မှာဥက္ကင်ဝံကအဲ့လိုရိုးရိုးတီရှပ်ပေါ်မှာလက်တက်ချက်တင်လို့မျိုးဝတ်ထားတော်တော်လေးချမ်းသာ哦ပြီးတော့စတိုင်ပန်လိုမျိုးဘောင်းမီကပ်ပေါ့ပေါ့နဲ့ရှူးဖနန်နဲ့ပေါ့နော်ခုနအိုင်စီကျတော့ဂျင်ဘောင်းမီအပြဲတွေပါနေနေပေါ့နော်ရေးလဲခေါ်တာပေါ့အဲ့ဒါကျွန်တော်ဟိုအဲ့မြစ်စီမလ
she might love one idea of you, a little blue did a job, you are through the blue swiss on my level, no? But you were a young puzzle piano, no? Emma Patamazo, who can want that door, you are? A salmon arrow a piano. Saty le dio. Aqua kuna rock and roll. Oh, 5G, aqua luia. No, chatting piano, you know, a psychedelic crew, you know. No, I five go now, the other lady, the chain, and my mugo now, or the kids are gonna be one.So, long as Jane told you to change now, my mew, we can't, and Lou OGD and General Pierre be piano, and I'll turn a brahma me. Brahma me, who saw me, Chad is over, now near the running your station be or me, the rabbit. Hey, ma, now be the now tell, need me, I jar, 99,000 lama, Janoye, a pea, young old Buddha, you win, and eight win emma, win a carpa game, my honor, Paul Lemedy General Sound, the jar.I'm a PR, okay, what is in point? Point now, aging my wife, maybe there's a kicker, general, jarro, amma, the computer net doing a music, the Adela Prodigy, Linkin Park, go along at the drum than the guitar than the ass, allo, allo, piango, yavi, digital keepers are you, sir? And how are you, Nare out, have you, Robia? Oh, the okay, one, the chin, Lumio.ဟုတ်ပြန်နားထောင်ရတဲ့အခါကျတော့ကားပေါ်မှာကျွန်တော်နားမလည်နိုင်တော့အဲ့ချိန်မှာအဖေကိုလည်းနားမလည်အဖေဟိုဘာလို့ဒီဟာကိုနားထောင်နေရလဲပေါ့နော်ကျွန်တော်အဲ့လိုမေးမိတယ်အဖေကတော့လေတန်းအေးအေးလေးနဲ့ပဲစူတယ်စူရစူတယ်မင်းနဲ့တချင်းကိုအဲ့လိုဆုံးဖြတ်နေလို့မရဘူးတဲ့ record လုပ်တဲ့ technique ပေါ်မှာတချင်းရဲ့ဒီအသားပြောင်းမသွားဘူးပေါ့သူပြောချင်တဲ့သဘောကဆိုတော့ဒါတွေဒီဟိုရှေ့ကဒီ1970 80လောက်မှာတွင်းထားရတယ်အဲ့တော့recording อ่ะဒီလောက်ပဲဟိုသူတို့ဒီဒီလောက်ပဲလုပ်လို့ရတယ်မှာသူတို့အကောင်းဆုံးလုပ်သွားတယ်အဲ့တော့ဒီ recording quality နဲ့ဒီ art ကိုမင်း judge လုပ်လို့မရဘူးပေါ့เนาะအဲ့မှာစကားဆက်မိလို့ပြောပြအောင်ပါကျွန်တော် this is 40ဆိုတဲ့ရုပ်ရှင်ရှိတယ်ဗျာအဲ့ရုပ်ရှင်ထဲမှာ Paul Rudd ကအဲ့အဖေပေါ့အဖေကသူ့သမီးဒီ teenager တွေကိုသူက spring doctor the team point yeah spring doctor that jaron ngel war ye le go ke de a phwe paw ya de ma long wa di funk jazz band mo ai tu ye name ji ye the team point pya pi yo pop rock a ka pya wa tu klei shi ma da nga ro ye long wa rock and roll paw no klei ye long wa the mji u da the mji wa ne ai the team ya de date out twa yi de ma tu lo chai the team lu pi yo a lo 2 and 1 la ba la ma ti paw ya a lo k pop phwin mi yo ka ja aw da klei yo klei a me yo pop rock ye shi ma ka ni ja paw no soအဲ့ဒါကျွန်တော်ထင်တယ်အဲ့လိုဖြစ်လိမ့်မယ်နဲ့တူတယ်ကျွန်တော်လည်းဖြစ်ဘူးတယ်ကျွန်တော်တမီအကြီးကသူ K-pop ကြိုက်တယ်အဲ့တော့သူ K-pop တင်နားထောင်တယ်ကျွန်တော်တငယ်ချင်းတွေဟာဟဲ့မင်းကောင်ဘာဖြစ်တာလဲပေါ့နော်ဘာညာကျွန်တော်အဲ့လိုမေးကြဒါမှမဟုတ်ကျွန်တော်ပြရဘာဖြစ်လို့လဲငါ rock band ထဲမှာပါတာနဲ့ငါ music producer ဖြစ်တာနဲ့ပဲငါတမီက K-pop မကြိုက်ရတော့ဘူးလားသူတို့ကြိုက်လိမ့်မယ်ငါတို့ငယ်ငယ်တော့လည်း handsome တို့morphets တို့နော် spice girls တို့ now beastie boys အဲ့လို shiny ဖြစ်တာပေါ့ဗျာကျွန်တော်ကြည့်လိုက်ရင်အဲ့လိုအယောင်တွေတောက်နေတဲ့ဘန်လေးကိုကျွန်တော်ကြိုက်ခဲ့ကြတာပဲမလားကြည့်ခဲ့ကြတာပဲကလေးတော့อ่ะဆိုတော့သူကြိုက်တဲ့အရွယ်မှာသူကြိုက်တဲ့ music ကိုသူနားထောင်လိမ့်မယ်သူရွေးလိမ့်မယ်ပြီးရင်တွတ်သူအသက်အရွယ်လိုက်ပြောင်းရင်လည်းပြောင်းသွားမှာပေါ့ဆိုတော့တိတ်မကြဘူးအစ်ချော်ကခဏနေတော့ကြာတော့တွတ်သူ SoundCloud ပေါ်ရောက်သွားပြီးတော့အဲ့ရနေသူနားထောင်တဲ့ indie band တွေဆိုအခုကျွန်တော်ကတော့ပြန်လိုက်နားထောင်ပါသေးတယ်ဆိုတော့ဟိုနားထောင်ခြင်းစရာကောင်းတာကိုကလေးတွေအတွက်ကြတော့နောက်ကလေးတော့ဒီလူငယ်တွေရောအတွက်ကြတော့ဒီအတိုင်းထွက်နေတဲ့ဒီ drum dan နေအခုဆိုရင်ဒီ wobble bass တွေပေါ့နော်ဒီ synth dan နေအဲ့ဒါကြီးအရန်လို့ဟိုခုနကပြောလို့အယောင်တောက်တယ်ဆိုတော့ကြိုက်ကြတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့တုန်းကလည်းကျွန်တော်ရှစ်တန်း9တန်းဆိုတော့အဲ့ mindset နဲ့ဖြစ်မှာပေါ့ဥကင်ဝမ်းတချင်းတွေတွားပြီးကျွန်တော်အပိရှင်မှာတွားဝေဖန်တယ်အဲ့တော့ပြောခံလိုက်ရအောင်ဆိုတော့ကျွန်တော်ဘဝမှာကဥက္ကဝန်းနဲ့ပတ်သက်ပြီးဘဟုတုတပေါ့နော်အဲ့လောက်ပဲရှိတယ်ရှေ့မှာဒါပေမဲ့ခုနပြောတဲ့သူဟိုလူတွေအများကြီးဝိုင်းပြီးကျွန်တော်ရှေ့မှာအဲ့လို vibe နေစိုးနေကြတယ်ဒီဆယ်မငါတို့အပြန်တစ်ချင်ရတော့ခေါင်းထဲမှာရှိနေခဲ့တာပေါ့နော်အဲ့မှာအဲ့ရနေထပ်ပြီးနှစ်တွေတော်တော်ကြာလာပြီးတော့ကျွန်တော်ပကြီးဆဆွဲတဲ့အချိန်ဖြစ်ကောပြီးခဲ့တဲ့5-6နှစ်နေမှာပေါ့
Eri ma, jono tena, jono dutiya biji biya boy metain game ma, jono alu size aji de biya lebi lau bawin je, alu lebi balai size de jono soye ni aje ma, no. Ema jono soye jono ma playlist leh siye jono poin lah le. Tiya jaro alu sound de ma, jono alu biji soye ma lau de. Lau de mana nunu je ma, ay dangu ma, ay sound in showji ada feeling biya ya ro jono. Halu ngah kena na lau biji soye ma, alu dini ro sumbiya, alu piko.အဲ့တော့မတိုင်းခင်မှာလဲအဲ့လိုကျွန်တော်နျူးစ်ဖီထဲမှာဗျာမြင်ရတဲ့မြင်ကိုကင်ဝမ်းနေကြီးဖြစ်နေတယ်ဟုတ်လားအမကိုဆိုင်ဝင်းမြင်ကအဲ့တော့ဖာဂျူဆိုဆိုရဲပကြီးကားကြီးရှိတယ်ကိုကင်ဝမ်းဆိုရဲကားကြီးအဲ့ဒါကြီးတက်လာတယ်အဲတူဝေါ်မှာတူတင်တာဟောတော့ကျွန်တော်အဲ့ဒါကြီးမြင်ရတယ်နောက်ပြီးတော့အဲတူကိုကင်ဝမ်းအဲ့အဖန်မိုင်မှာဆွဲထားတဲ့ပကြီးကားကြီးအကြောင်းတို့ဘာလို့က
ာ YouTube မှာသူ့ရဲ့အဲ့လို playlist တခုထွက်လာတယ်အကောင်းဆုံးတိတ်များလားပါလားမသိဘူးဆိုတော့ okay I'm going to run through it အစားအနေစားပြီးဖွင့်လာလိုက်မယ်အဲ့လိုပကြီးလေးလိုက်ဆွဲနေလိုက်မယ်ပေါ့နော်တဝက်လောက်မှာအခွေရဲ့တဝက်လောက်မှာ Samsung ငါတို့အပြန်လာမယ်ပေါ့ okay ဆိုပြီးတော့ဖုန်းနဲ့ bluetooth speaker နဲ့ချိန်ပြီးတော့ကျွန်တော်ဖွင့်လာလိုက်ကောဖွင့်တော့ဆက်ဆက်ချင်းလာတာကအဲအခုကျွန်တော်ပြောမယ့်တဲ့ချင်းအဲ့အဖြစ်ကုသူဆိုတဲ့တဲ့ချင်းနော်ကိုခင်ဝမ်းရဲ့အဖြစ်ကုသူရေးတာကကျွန်တော်မသေးကြဘူးကျွန်တော်ဟိုတနေ့ကတက်ပြီးတော့ရှာကြည့်တော့အာကိုနေဝင်းလို့တော့တွေ့တယ်ကြည့်တာပေါ့နော်ဒါပေမဲ့ကျွန်တော် source ကမတေကြတော့မှားလဲမှားနိုင်တယ်ပေါ့နော်ဒါလို့အမှန်အတေးအမှန်ကိုတီးတယ်လို့ဆိုလဲကျွန်တော် comment နေမှာဖြစ်ဖြစ်တစ်ချက်လောက် correct လုပ်ပေးပါဆိုတော့အဲ့တခြင်းကိုဖွင့်ထားလိုက်တယ်ကျွန်တော်ပကြီးဆွဲဖို့တော့စေးကွက်တွေပါထည့်တယ်စပြင်တယ်ပေါ့နော်စဆွဲတယ်အဲ့မှာတခြင်း yoyo country တခြင်းတွေပဲဒီ fox rock beat လေးနဲ့သူရှေ့မှာ verse လေးလာတယ်ဗျာ verse ကနော် verse လောက်ကိုသူဒီတိုင်းကတ္တနံလေးကြပြလို့မျိုးလေးသူစုံနေပါတော့ခေါင်းထဲမရောက်သေးဘူးအဲ့ဒီကျွန်တော်စွဲနေအဲ့ချိန်မှာ chorus ကိုသူကချက်ချင်းပဲသူ pre chorus ဒီပိုင်းမခံမနဲ့ဝုန်းဆို chorus ကိုချက်ချင်းရောက်သွားတော့ကိုယ်ကလည်းအာယုံဆိုင်မိသွားတာပေါ့နော်ဟာအဲ့လိုဒဲကြီးကိုပါလာပေါ့နော်အဲ့ချိန်မှာတချင်းကပါလာလဲဆိုတော့မွန်ကျန်နေလားတဲ့ဘာလဲဗော I was like hold the fuck up ဆိုပြန်ရစ်တယ်ပြန်နားထောင်တယ်မွန်ကျန်နေလားတဲ့ဆောဆွန်ကြမျက်ရည်ဆွန်ပေဗောနော်မွန်ကျန်နေလားဆိုဘာလို့မွန်ကျန်နေလားလို့ပြောတာလဲဆိုတော့အမှကျွန်တော်တေးရေးအဖြစ်ကနေကျွန်တော်ပြန်ပြီးစဉ်းစားတေးရေးသမားတယောက်အနေနဲ့ပြန်ပြီးစဉ်းစားကြည့်တဲ့အခါကျတခြင်းကြီးတဲ့လူဘက်ကဒီ site ဘက်ကစဉ်းစားတဲ့အခါကျရင်သူဘာလို့အဲ့စလုံးသုံးတာလဲဆိုတာကျွန်တော်တခြင်းတော်တော်များများကိုကျွန်တော်လေ့လာရင်အဲ့အဲ့ psychology ကိုကျွန်တော်လိုက်ပြီးလေ့လာဖြစ်တယ်တေးဟိုစလုံးလေးတစ်လုံးကျွန်တော်ကြိုက်ပြီးဆိုရင် phrase လေးတစ်ခုကောင်းနေဆိုရင်ဒါမှမဟုတ် melody အချိုးအကွလေးဆိုရင်သူဘာလို့အဲ့လိုလုပ်ရတာလဲဆိုရင်အဲ့ဖန်တီးတဲ့လူရဲ့အဲ့နောက်ကစိတ်ကိုကျွန်တော်လိုက်ပြီးတော့စဉ်းစားတာပေါ့နော်စင်စားတော့ကျွန်တော်ဘာသွားတွေ့လဲဆိုတော့အမမွန်းကျက်နေလားဆိုတဲ့စကားဟာဗျာဟိုလိုဝမ်းနည်းနေလားစစ်မပျော်နေလားလို့မျိုးအာစပိုဟိုလိုဟိုတဟိုတမယိုးကျတမန်ငါရှန်ငါစကားလုံးတလုံးမဟုတ်ဘူးဗျာတဲ့လား very specific ဖြစ်တယ်တိကျတယ်ဗျာတဲ့လားဥပမာနောက်ပြီးတော့ဒီမွန်းကျက်နေလားဆိုတဲ့ဒီအတန်အမြင့်အတန်နှလုံးပေါ့နော်အဲ့ဒါနဲ့စင်တူရဲတခြားစင်တူယူမှာဟိုမှာဝမ်းနေနေလားနော်စိတ်ပြတ်နေလားအဲ့လိုမျိုးတွေအများကြီးထဲလို့ရတယ်ဘာလို့ဒီမွန်းကျက်နေလားကိုမှထဲတာလဲဘာလို့လဲဆိုတော့မွန်းကျက်နေတာကိုသိလို့ပေါ့ဒီတခြင်းရေးတဲ့လူကအခု तू ပြောချင်တဲ့လူတယောက်ပေါ့နော်သူကမှလေးပဲဖြစ်ဖြစ်အာ तू နဲ့ relationship တကူရှိတဲ့လူပဲဖြစ်ဖြစ်ပေါ့မင်းခံစားနေရတာကိုငါသိတယ်ဆိုတာကိုပြောကြတာပေါ့เนาะအဲ့ဒါကြောင့်ဒီထဲမှာဒီစလုံးကိုသူတိတိကျကျရွေးရလို့ထင်တယ်တိတိကျကျမရွေးလို့မရွေးဘူးဒီတိုင်းပဲဒီဟိုသူ့စိတ်ထဲကနေဒီ slip out ဖြစ်လာတဲ့ဟာတကူထဲ့တယ်ဆိုရင်လည်းသူ့ရဲ့ intention ကသူပေးချင်တဲ့ဟာအဲ့လိုတိစေချင်တဲ့စိတ်တကူအလိုလိုနေပါလာပြီးသားမင်းဘာဖြစ်နေလဲဆိုတာငါတိကိုတိတယ်ဆိုတာမျိုးကွာဒီလားအဲ့ဖြစ်နေတဲ့ခံစားချက်စီကိုဒဲပဲသွားလိုက်တာဆိုတော့ကျွန်တော်အဲ့လိုရသွားတယ်ဒီစလုံးသူရွေးချယ်မှုပါလေပေါ့နော်အဲ့မှာကျွန်တော်ဘာစဉ်းစားမိလဲဆိုတော့ကျွန်တော်ကကျွန်တော်ပတ်တာကျွန်တော်တချင်းရင်းဒီစကလုံးရွေးတာပေါ့နော်
yang sensitive bit lo tin ne yang down si ang yue lo tin ne lo down si ang yue lun lo le di ta tat pi lo a de sai sia chano ma shi daw bu lo chano tin ne de aku di ko khin wan tchin ne ya ai mon jet ni la so le salon le o tu tong lai da o chano le la lai chin a phin chano pu bi a de sai lo ya de angle si chano sha tui twa de so lu tiao ga ကိုက inspiration ဆိုတာကကိုကရှာခြင်းဘေးမှာဥမာဟိုတချင်း symphony နားထောင်လိုက်ရမှာဒါမှမဟုတ်ရုပ်ရှင်အကောင်စားကြီးကြည့်လိုက်ရမှာမဟုတ်ဘူးအဲ့လိုစလုံးလေးတစ်လုံးလောက်ကနေလဲကျွန်တော်တို့ဆင့်ပြီးတော့ဒီပုံမှာတွင်းရင်တွေးသလောက်အများကြီးထွက်လာတယ်လူတယောက်ကတော့ပြောကိုကကိုလိုသေးတယ်ဆိုတော့ကိုလက်ခံမှရမယ်မငန်းအားလုံးတည်ပြီးသွားပြီဆိုပြီးတော့ထင်နေရင်နောက်ထပ်လာမယ်ဘဝတူတာတွေကိုကိုမသိစိတ်ကအလိုလိုနေငင်းပယ်လိုက်ပါဘာလို့လဲဆိုတော့ I don't need to know anymore ဘာလို့လဲဆိုတော့ I know a lot I know enough ဆိုတော့ဆိုကျွန်တော်ကကြတော့အမြင်နဲ့ငါဒီဘာမှမသိဘူးငါဘာမှဟိုအဖြစ်ရှိအောင်မလုပ်နိုင်သေးဘူးဆိုတာမျိုးနှလုံးထဲမှာရေးလဲဆွဆွဲမြဲမြဲမှတ်ထားတဲ့အတွက်အခုဒီဟာလေးကကျွန်တော်အတွက်သင်တန်းပဲ Okay ဆိုတော့နောက်ဆုံးရင်စလုံးရွေးရင်ဟိုဒီစလုံးထည့်လို့ရလို့ထည့်လိုက်တယ်ဆိုတာထက်နောက်ထပ်ဒီထက်ပိုပြီးလေးနက်တဲ့စလုံးကိုငါရှာလို့ရသည်လားရှာလို့ရရင်ပို့ပြီးထိရောက်တဲ့နီးကိုငါရှာလို့ရနိုင်မလားဗောရှာလို့ရရင်ငါအဲ့တိုင်းသုံးမယ်ဗောနော်တချင်းနေတယ်မှာအဲအဲ့လိုမှတ်ထားလိုက်တယ်ဗောဒါပေမဲ့အဲ့ဒါပြီးတော့ကိုယ်ဘန်အတွက်ကိုရေးနေတာနဲ့အဲ့လိုတချင်းနေရေးအခါမှာအဲ့ apply မလုပ်ဖြစ်ဘူးအဲ့ theory ကိုဒီလိုပဲမင်းမင်းပြပြဦးပဲဗောနော်ဒါပေမဲ့ဘယ်အချိန်မှာအသုံးဝင်လာလဲဆိုတော့အဲ့ပြီးခဲ့တဲ့အဲ့ covid ကာလမှာကျွန်တော်ရုပ်ရှင်ကားကြီးနှစ်ကားကျွန်တော်ကတကားဆိုကျွန်တော်ကဟိုဒီ music director လို့မျိုးဟိုတချင်းနေလဲအများကြီးရေးရအဲ့က musical လို့တောင်ဖြစ်နေတယ်ပေါ့နော်တချင်းဆိုရင်6ပုတ်9ပုတ်လောက်ရေးရတယ်ပြီးတော့ဒီ background music တွေရောအဲ့ဒါတွေအကုန်လုံးကျွန်တော်တီးရမယ်ဆိုပြီးဖြစ်လာတယ်အဲ့အချိန်မှာရုပ်ရှင်တချင်းရေးရတာကျွန်တော်တို့ဘာကွင်လဲဆိုတော့အခုအပြင်မှာကျွန်တော်တို့တချင်းရေးနေတာတွေကကျွန်တော်ကဘာတွေကအကြောင်းပြသလားအခုရုပ်ရှင်ကြတော့အဲ့ဒီကျွန်တော်ကဘာတဲ့ဟာနောက်လူတယောက်အဲ့လူတယောက်ကနေထပ်ဖန်စင်တာတဲ့နောက်ထပ်ကဘာတဲ့ဟာ character စီအကြောင်းဖြစ်သွားတယ်လေယာဉ်နှစ်ထပ်ဖြစ်သွားတယ်အဲ့မှာအဲ့ကျွန်တော်ကိုယ်တိုင်ပဲဟိုရုပ်ရှင်တချင်းရေးတာကိုမကျွအကျွမ်းတော့ဝင်မရှိသေးလို့လားဘာလားတော့မသိကျွန်တော်အတွက်ကကြတော့ဒီအာမလွယ်ဘူးဗျာတလားဆဆလုံးလုံးချင်းမှာနောက်တစ်ခုကကျွန်တော်ကအဲ့လိုရုပ်ရှင်တချင်းဆိုရင် तू ကဒီ director ရှိမယ်ဒီ director ရဲ့မွေးထုတ်တာရဲ့ character ရှိမှာအဲ့ character ကနေမှာအဲ့ဒီအခြေအနေသူအဲ့ဆက်လန်းနေရအခြေအနေတခုမှာဒါကိုကျွန်တော်က support လုပ်မဲ့တခြင်းတစ်ပုတ်ကိုကျွန်တော်ကရေးပေးရမှာဆိုတော့ကျွန်တော်မေးခွန်းနေအများကြီးမေးရော director ဇေယောဘာလို့လဲဆိုတော့ကျွန်တော်ခုနကလိုမျိုး detail ကျွန်တော်သိချင်တာကို तू ဘယ်လိုခံစားနေမှာလဲဘာလို့လဲဆိုတော့အဲ့ဒါဘယ်ရရတဲ့ lesson လဲဆိုတော့ခုနကဒီ Ko Khin One ရဲ့ဒီမွန်ကျက်နေလားဆိုတာအနေရလိုက်တာကျွန်တော်အရန်အသေးစိတ်ချင်သွားအောင်အဲ့တို့အသေးမေးရောမေးတော့ဒီ music ဒီ movie producer တွေပါကြာသူတို့ဇလံကိုဒီအရန်ဟို secret တခုလိုမျိုးထားကြတော့ဗျာမင်းအသိမဖြေချင်ဘူးပေါ့နော်အကျွန်တော်ကလည်းအတင်းနေမေးပေါ့ဆိုတော့အဲ့မှာရုပ်ရှင်တစ်ချိန်ရေးတဲ့အခါမှာသူကအချိန် limit ရှိတယ်နောက်ပြခွက်ရဲ့ဒီဟိုပြခွက်ကိုဦးစားပေးရမယ်ဗျာဆိုတော့အဲ့ပြနေတဲ့အချိန် character ရဲ့ဒီ facial expression တွေပါရင်းဒီတစ်ချိန်နဲ့ဟာတောက်လျှောက်အံဝင်ခွင့်ကြဖြစ်ရမယ်လို့ကျွန်တော်အဲ့လိုအကြီးအလျောက်တွေးတာပေါ့နော်အတုံးဝင်တယ်ကျွန်တော်တချင်းရေးတဲ့အခါမှာအဲလိုချင်တဲ့အချိန်နဲ့ကွက်တီမှာလိုချင်တဲ့ message ကိုကျွန်တော်ဒီစကလုံးကြစ်ကြစ်လစ်လစ်နဲ့ပေါ့နော်စကလုံးရွေးတာကိုကျွန်တော်ခုနကပြောသလိုအသေးစိတ်ဂယူဆိုင်လိုက်တဲ့အခါဟိုအများကြီးပဲရုပ်ရှင်တချင်းဆိုတာသိရမလားကျွန်တော်အသေးကွဲနေပါတယ်ရှင်ဟိုပါလို့အဲ့လိုမျိုးဟိုထိုင်ပြီးတော့ဟိုတနေ့တစ်ပိုးရေးနေလို့မရဘူးဒီအချိန်တူတူလေးအတွင်းမှာလိုချင်တဲ့ message ကိုချက်ချင်းပေးရမှာဆိုတော့ခုနရတဲ့ lesson လေးဟာကျွန်တော်အတွက်တကယ်တန်ဖိုးမဖြတ်နိုင်ဘူးပေါ့နော်ကျွန်တော်ဒီနောက်ထပ်ကျွန်တော်ရဲ့နောက်ထပ်ဒီ music producer မှာရုပ်ရှင် theme song တွေဒီရေးတဲ့ producer အနေနဲ့ပါဟိုကျွန်တော်အသုံးပြန်ချလို့ရတယ်ပေါ့နော်အဲ့ဒါကိုအဓိကကျွန်တော်ပြောချင်တာပေါ့နော်ဒါပေမဲ့အခုဒီခေတ်ဒီအခါကြီးကြတော့အဲ့လောက်စူးစမ်းလာကြတဲ့ရုပ်ရှင်တွေသချင်းတွေလည်းထွက်လာမယ်တော့ကျွန်တော်တော်တော်အချိန်တော်တော်ကြာတွင်းမှာထွက်လာမယ်လို့တော့မထင်ဘူးပေါ့နော်အဲ့ဒါတော့အရင်နှမျောဖို့ကောင်းပါတယ်ဆိုတော့ခုနအချက်ကလေးကိုကျွန်တော်တသက်ပြခြင်းနဲ့တသက်ပြခြင်းတော့ကျွန်တော်အဲ့ရုပ်ရှင်ကအတွက်ရေးထားတယ်အာကျွန်တော်ရဲ့ demo လေးပေါ့နော်အဲ့ဒါကိုဒီ episode ရဲ့အစုံမှာ
ကျွန်တော်ထည့်ပေးခြင်းပါတယ်ဆိုတော့ demo ဆိုမှာဒါ second take ပြပထမတစ်ခါကျတော့ကျွန်တော် melody bla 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 အဲ့လို live ဆိုပြီးတော့အကျန်းသွင်းထားတဲ့ဟာရယ်အဲ့ဘောကနေမှစာသားထပ်ရေးပြီးတော့ဒီစာသားရတဲ့အချိန်ပထမဆုံးသွင်းတဲ့ဒီ second take ပေါ့နော်အဲ့တော့ထုံးစံအတိုင်းကျွန်တော် piano skill ကမကောင်းဘူးကျွန်တော် chords တွေပဲတီးတတ်တယ်နောက်ပြီးတော့ vocals ကလည်းဟိုမှာ female vocal ဒီအမျိုးသမီးဆိုတော့အတွက်ဆိုတော့ကျွန်တော်က key ကိုကျွန်တော်စုံနိုင်တဲ့ key ထက်အလိုနည်းနည်းနှစ်ဆလောက်အလိုမြင့်နားပြီးတော့ဟိုမိမနားထောင်လို့ရတဲ့ key မျိုးပေါ့နော်အဲ့လိုမျိုးကျွန်တော်ဖြစ်အောင်စုံထားရဲဆိုတော့အကြားရတာနည်းနည်းတော့ကတိကောက်ဖြစ်လဲဖြစ်နိုင်ပါတယ်ဒါပေမဲ့အဲ့လို inspiration အတူအစလေးတခုကနေဘလောက်ချဲ့လိုက်လို့ရသွားတယ်ဆိုတာကိုပြချင်လို့ကျွန်တော်ဒီအချိန်ကိုပြပြလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်